ရခိုင်ပြည်မြောက်ပိုင်းဖြစ်တဲ့မြောက်ဦးနဲ့ကြောက်တော်နယ်မှာနေတဲ့ခမီးလူမျိုးတွေမှာတော့အရန်ကိုမြားပြားတဲ့အထည်တွေသူတို့ပိုင်ဆိုင်တယ်သူတို့ရဲ့လက်ရာတွေလည်းကျမရဲ့အတွေ့အကြုံရဆိုရင်တော့အရန်ကို complicated ဖြစ်ပြီးတော့ရကန်းခတ်တာအတော်ဆုံး main ကလေးတွေနေတဲ့နေရာလို့ကျမတို့အဲ့လိုသတ်မှတ်ထားပါတယ်သူတို့ခတ်တဲ့ဒီယောက်ျားတွေတုံးတဲ့ခါစီပေါ့နော်ဒီဟာဆိုရင်15ပေကျော်ရှည်ပြီးတော့ဗောနော်တာ3နှစ်လောက်ခတ်ရတယ်တို့ပြောတယ်သူတို့ရဲ့အထည်တွေထက်စာမိန်းကလေးတွေလည်းခတ်တာပါပဲအထည်တွေကတော့ဒါပေမဲ့တစ်ခါသူတို့ခတ်တဲ့အခါမှာသူတို့ရဲ့ယောက်ျားတွေအတွက်ခတ်တဲ့အထည်တွေကသူတို့အတွက်ခတ်တဲ့အထည်တွေပိုမြင့်တဲ့ quality ကိုသူတို့ခတ်ပေးတယ်ဒါပေမဲ့အဲ့ယောက်ျားတွေကတစ်ခါကျတော့အရက်တောက်မှုပြီးတော့ပွဲတွေမှာကာရင်းနဲ့အဖျားတွေမီးလောင်ခိုင်းလဲလောင်ခိုင်းပေါ့နော်သူတို့ကတော့တိတ်နည်းနည်းတော့တမိုးမထားဘူးလို့ပြောချင်တာပေါ့နော်ဒါပေမဲ့မိန်းမတွေကတော့သူတို့ယောက်ျားတွေကိုတကယ်ကို respect ပေးတယ်တကယ်ကိုလည်းချစ်ပြီးတော့သူတို့အထည်တွေထပ်ပိုကောင်းတဲ့အထည်တွေကိုခတ်ကြတယ်သူတို့ရဲ့ဒီရေအဝတ်အထည်လို့ပဲပြောမှာပေါ့နော်ဒါရင်ခံကတော့ဒီရင်ခံတွေကတော့အထည်တရားရှင်းတရားလုံးဝမတူဘဲနဲ့သူတို့ရဲ့ pattern တွေဟာအရန်ကို writing များတဲ့ complicated အရန်ဖြစ်ပါတယ်ကျမကဒီရိုးရအထည်ပစ္စည်းရောင်းချခဲ့တော့ဘာမှကိုလည်းဘူးတူတာတော့မရှိဘူးပေါ့နော်ဒါပေမဲ့ American ကပညာရှင်တွေလာပြီးတော့ chin textile နဲ့ပတ်သက်တော့စော